ကယ် drive ဆိုတဲ့ဟို cloud မှာကျွန်တော်တို့ရဲ့ file တွေကို public share လုပ်ချင်တယ်ပေါ့လေအဲ့အတွက်ကျွန်တော်တို့ဒီမှာ chrome ဆိုတဲ့ chrome အဲ့ဒီဟာလေးကိုကျွန်တော်နှိပ်ပြီးတော့အဲ့ဒါလေးနဲ့ကျွန်တော်သုံးပြရပါမယ်အဲ့ဒီမှာဆိုရင်ဟို search မှာ google drive google driveI drive ဆိုပြီးတော့အဲ့ဒါကိုကျွန်တော်နှိပ်လိုက်တယ်ဆိုရင်အဲ့ဒီ drive ကိုနှိပ်လိုက်တဲ့အချိန်ကျတော့ main drive ကိုနှိပ်တော့အခါကျတော့သူကနှစ်ခုကျွန်တော်ရဲ့ email နှစ်ခုနဲ့ကိုယ့်ရဲ့ email ပေါ်လာအဲ့မှာ main drive ထဲရောက်သွားတယ်ဆိုရင်ဒီဘက်ဆုံးကညာဘက်အောက်က plus ဆိုတဲ့ဟာလေးအဲ့ plus ကိုကျွန်တော်နှိပ်လိုက် plus နှိပ်လိုက်တဲ့အခါမှာ upload ဆိုပြီးတော့အဲ့ဒီ upload ကိုနှိပ်လိုက်တဲ့အခါကျတော့ကျွန်တော်ရဲ့ file တွေတွေ့ပြီအဲ့မှာညာဘက်ထိပ်မှာဒီမော်ရောင်မိုင်းဖိုင်ဆိုတာလေးကိုနှိပ်လိုက်တဲ့အခါကျတော့ကျွန်တော် download ကိုယ့်ရဲ့ file နဲ့မှာ mobile phone နဲ့မှာရှိနေတဲ့ file တွေပေါ့အဲ့မှာကျွန်တော် law of law and offering ဆိုတဲ့အဲ့ PDF file ကိုကျွန်တော် done ဆိုပြီးအောက်ဆုံးမှာ done ဆိုတဲ့ click ပြီးနှိပ်လိုက်တယ်နှိပ်လိုက်တဲ့အခါကျတော့အဲ့ဒီဟာ being downloaded by ဆိုတာအဲ့ file တွေကိုသူကဝင်သွားမှဖြစ်ပါတယ်အဲ့ဒါကတော့ download တင်ပြီးဖြစ်ပါတယ်။အဲနောက် share တဲ့နေ့ကတော့နောက်ကျမှပဲတစ်ခေါက်ပြန်ရေးပါမယ်။နည်းနည်းရှည်သွားလို့နော်။အားလုံးကိုဖျက်ကောင်းကြီးပေးပါစေ။